ကျန်းမာရေးဖက်စစ်ကောင်စီရဲ့မှားယွင်းတဲ့ဆောင်ရွက်ချက်တွေနဲ့လွဲချော်တဲ့ပြည်မမှန်နဲ့တော့မဟုတ်အလိုနည်းနဲ့မှအပအမဝတဲ့မတရားသဖြင့်ဆက်ရနာသိမှုကြောင့်သူတို့ကသူတို့ဟုတ်လားမှန်လားခိုင်လားပိုင်လားပြီးအောင်မြင်လားပြီးလို့အလုံးစုံနိုင်ငံတော်ကနေကျွန်တော်ရေတူရှင်နေမှာတက်ကြလာပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေရနေတယ်လည်းနေတယ်လည်းတန်တူတန်တူကောင်းတွေကိုတန်းဆက်ပြနေတာပေါ့ကျွန်တော်ရဲ့ရှင်နေလည်းကိုလည်းစကွိုင်းလို့ပြောပြီးဘိုက်ပြန်တယ်ပြန်ပြန်တော့နေတယ်ဟောင်းနေတော့နေပြီတောင်းဆိုချင်ပါတယ်ခင်ဗျာယူဆခဲ့ကြတဲ့တင်းငင်ကဖြူပါတယ်မာဖြူပါတယ်အားလုံးလွဲချော်ပြီးသူ့ကိုအဓိကနောက်ခံပေးထားတဲ့တရုတ်နဲ့ရုရှားလိုနိုင်ငံကြီးနှစ်နိုင်ငံရှိနေသည့်တိုင်အောင်တော့မှာအချက်ဖက်ဖက်စစ်တက်ကမြန်အောင်လိုင်းရဲ့စီမံခံခွဲဥဆောင်မှုဟာအခုဒီလာကုံမှာတမျိုးကြံနီးလန်းနဲ့ပဲ6လတက်တန်းတိုးမယ်လို့သတင်းကြိုလင့်တော်လည်းပဲကျွန်တော်တို့ခံမှန်းကြရတဲ့လောက်ကတော့ကောင်းသောအရွေ့သူတို့ဥတီနိုင်ဖို့မရှိဘူးလို့ခံမှန်းပါတယ်ကောင်းသောအရွေ့ဆိုတာခိုင်းလို့ပဲ6လ EC တက်တန်းတိုးဟိုတက်ဒီတက်ဟိုတိုက်ဒီတက်ဟိုမျိုးရှုပ်ဒီမျိုးရှုပ်နဲ့သူတို့ဆက်သွားနိုင်ဖို့အလားအလာတွေဘလို့နေသွားပြီလို့ယူဆပါတယ်အဲ့တော့ကျွန်တော်အကောင်းဆုံးဘုန်းနဲ့ပြောလင်းတာကတော့အရွေ့တစ်ခုပြောင်းလဲတစ်ခုညီနိုင်မှုတစ်ခုသို့မဟုတ်ဗန်ကူရီးယားနိုင်ငံမှာဆရာနာရှင်ခေါင်းဆောင်ကြီးစီဝေးလုပ်နေစဉ်ချက်ချင်းနေချင်းညချင်းနိုင်ငံရေးအခြေအနေပြောင်းလဲသွားတဲ့ဖြစ်စဉ်မျိုးအလားတူပုံစံမျိုးတစ်ခုဖြစ်လာနိုင်ခြင်းရှိတယ်လို့ကျွန်တော်တွက်ဆပါတယ်အတွက်ဆတော့တေချာတော့ power dynamic ကအရွေ့တွေရှိလာပြီရှိလာတော့ရှိလာခဲ့ရင်ကျွန်တော်တို့ဟာအကြမ်းဖက်ဖက်စစ်အလုံးအကြမ်းဖက်ဖက်စစ်အာဏာရှင်စနစ်ရဲ့ရက်ဆက်ကြမ်းကြုတ်သောဥပဒေမဲ့လုံးဝဆိုးရွားတဲ့ဖြည့်ဆည်းမှုပေါင်းစုံဒင်းကျန်းပြခဲ့တဲ့ခေတ်ကိုအလုံးအာဏာအရွေ့နဲ့ရာခလာအတွင်ကူပြောင်းရေးကာလတွေကိုကျွန်တော်တို့ညံမိသလောက်လက်လန်းမိသလောက်ဖြစ်တန်စွာရှိလာတဲ့ဒီကိုဆက်ဆက်စဉ်းစားကြည့်ဖို့လူမဲလို့ထင်လို့ဒီအတွေးခေါ်လေးကိုကျွန်တော်ကဝေမျှကြည့်တာပါကျွန်တော်ကနိုင်ငံရေးသုတေသည်လည်းမဟုတ်ပါဘူးစီရေးကျွမ်းကျင်သည်လည်းမဟုတ်ပါဘူးတာမန်နိုင်ငံအရေးကိုစိတ်ဝင်စားတဲ့နိုင်ငံသားတစ်ယောက်စစ်သားဟောင်းတစ်ယောက်အနေနဲ့ပဲပြင်ပြတာဖြစ်လို့သမိုင်းသုတေသည်ရဲ့အမြင်တော်၎င်းတကယ် the old the service politician ရေးနိုင်ငံရေးသမားကြီးတွေအမြင်ဖက်ကတော်၎င်းရှိတော့ပဲကြည့်ရင်တော့အားမလို့အားမရမပြည့်စုံတာလေးရှိကောင်းရှိပါလိမ့်မယ်အဲ့တော့ကျွန်တော်ကဒီကနေ့အခြေအနေ2023 July လကုန်ဟာနည်းအခြေအနေဟာညမသမိုင်းရဲ့ဘယ်လိုကာလနဲ့တွားပြီးဆင်တူနေသလဲဆိုရင်ဥနေဝင်ညမဆိုချယ်လမ်းစဉ်ပါတီလုံးဝပြတ်သုံးချုပ်ငင်းပြီးတဲ့နောက်ဥစောမောင်အာနာစစ်တပ်ရယူထားပြီးနော်ဥစောမောင်ကသူတို့စစ်သားဟာအချိန်တိုင်းစစ်တမ်းလျှောက်ကိုပဲပြန်มาပဲဆိုတော့ပြည်သူတရားလုံးကအခုမင်းအွန်လိုင်းက2020ရွေးကောက်ပွဲကြီးကိုသူအောင်ရလက်ကိုသူလည်းသဘောတူပါတယ်ဆိုတော့အချိန်ကာလနဲ့သွားရှင်ခဲ့ပါတယ်သွားပြီးတော့ဆင်တူခဲ့ပါတယ်မင်းအွန်လိုင်းကသဘောတူပါတယ်သူကိုယ်တိုင်ဖောက်ပြောခဲ့တာကိုပြီးလည်းပြီးတော့သူကိုယ်တိုင်ဖောက်ပြန်သွားအောင်အဲ့လိုပဲဥဆောင်မောင်လည်းပဲသူကိုယ်တိုင်စစ်တမ်းလျှောက်ပြန်มาမယ်လို့ပြောခဲ့ပြီးတော့သူကိုယ်တိုင်ပဲအာဏာလွှဲပေးဖို့ကိုပြက်ကွက်သွားခဲ့ပါတယ်အဲ့ဒါတွေနဲ့ပတ်သက်လို့ကျွန်တော်လက်လမ်းမိသမီးကစိတ်ဝင်စားလို့ပေါ့နော်ကျွန်တော်လိုက်ပြီးတော့စာအုပ်စာရန်ရသလောက်လိုက်ရှာဖတ်ကြည့်ပါတယ်ကျွန်တော်ဟိုမှာရှိလာတဲ့အချက်လက်တွေကရသလောက်တွေကျွန်တော်လိုက်ပြီးတော့စူးစမ်းကြည့်မိပါတယ်အဲ့ဒီမှာကျွန်တော်ကစာရေးဆရာဦးကြည်ဝင်းဆွေပေါ့နော်တကယ်တော့သူကလည်းစစ်တော်လိုင်းရေးအရာရှိဟောင်းတစ်ယောက်ပါပဲဦးနေဝင်းတို့လက်ထက်မှာထဲထဲဝင်ဝင်တည်ရှိခဲ့တဲ့စစ်တော်လိုင်းရေးအရာရှိကြီးဟောင်းတစ်ယောက်ဖြစ်ပါတယ်နောက်ဆုံးအမေရိကန်နိုင်ငံမှာနိုင်ငံသားအဖြစ်ခံယူပါပြီးအဲ့80ကျော်အရွယ်မှာကွယ်လွန်သွားခဲ့တဲ့စသားအစ်အရာရှိဟောင်းကြီးတယောက်ပေါ့သူရေးခဲ့တဲ့ကျွန်တော်နဲ့ဘိုးချုပ်များဆိုတဲ့စာအုပ်ကိုကျွန်တော်စာမျက်နှာလေးတစ်ချို့တပ်ပုံရိုက်ပြီးတော့တင်လာပြီလို့အဲ့ဒီစာမျက်နှာလေးတွေကအကြောင်းအရာတစ်ချို့ပဲကျွန်တော်ကကျွန်တော်မိတ်ဆွေပြည်သူများကိုဆက်ဆက်စဉ်းစားကြည့်ဖို့ထပ်ပြီးမျှဝေခြင်းနဲ့ပါအဲ့ဒီစာအုပ်လေးကိုလည်းကျွန်တော်ရှားခွင့်နေပါတယ်အသေးစိတ်တစ်ချာဖတ်ရှုပြီးရင်လက်ရှိဖြစ်နေတဲ့ဖြစ်တည်မှုတွေနဲ့ပြည်သူချင်းချင်းနှိုင်းချိန်ပြီးတော့ကျွန်တော်သုံးသက်ချက်ထပ်ကြည်ကြည်ပြင်းပြင်းထုတ်ပါဦး။အခုကတော့လူတူချင်းလေးပါ။အဲ့ဒီစာအုပ်ကစာမျက်နှာ240မှာရေးထားတာရှိပါတယ်။အဲ့ဒီမှာဗာလဲဆိုတော့အဲ့ဒီအချိန်မှာဦးနေဝင်းလုံဘ ෝජ ုတ်မူကြီးစောမောင်အ
အာနာထိန်းသိမ်းထားတဲ့ကာလမှာအနေဒီမှာဘုမူကျောင်းအောင်ကြီးဘုကျောင်းကြီးအောင်ဦးတင်ဦးဘုကျောင်းအောင်ရွှေဘုမူကြီးကြည်မောင်နော်သူတို့တွေနဲ့ဒေါ်ဆန်းစုကြည်တို့အားလုံးဟာလက်တွဲပြီးတော့အောင်စုတင်ဆွေးပြီးတော့မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ကိုတီထောင်ပြီးတနိုင်ငံလုံးကိုစုစုံစည်းရုံးရွေးကောက်ပွဲဝင်ပြိုင်ဆိုင်ပြီးတော့အာဏာလွှဲပြောင်းယူဖို့အစဉ်သစ်ဖြစ်နေတဲ့အချိန်ဖြစ်ပါတယ်ဖြစ်နေပါတယ်အဲ့ဒီအချိန်မှာဘာတွေဖြစ်လာလဲဆိုတော့တမိုင်းမှတ်တမ်းတချို့ရကျွန်တော်မှတ်မိသလောက်ပြောရရင်ဘုံမှုချုပ်ဟောင်းအောင်ကြီးကတချို့စကလုံးတွေမှာပြောဆိုချက်မှာပြည်သူမကျေနပ်ဖွယ်ရတယ်ပေါ်ပေါက်ခဲ့တယ်လို့သိရှိရပါတယ်ဒါဟာဘာလဲဆိုတော့စံကြောင်းလူထုတွေ့ဆုံပွဲမှာလည်းဒီပါတယ်ဘုံမှုချုပ်ဟောင်းအောင်ကြီးကစစ်တပ်ကိုရောင်းလို့တော့မှမပြစ်မှားနဲ့လို့သူပြောလိုက်တဲ့စကားတခွန်ကြောင့်သူရဲ့နိုင်ငံရေးရည်တည်ချက်ကိုပြည်သူလူထုကတော်တော်အောင်လုံးနာပြီးဘုံချုပ်ဟောင်းအောင်ကြီးနိုင်ငံရေးစာမျက်နှာကအကျဆင်းသွားခဲ့တယ်သိရှိရတယ်အဲ့တစ်ချက်တည်းမှာပဲဘုံချုပ်ဟောင်းအောင်ကြီးကမြို့သားဒီမိုကရေစီအဖွဲ့ချုပ်ဒေါ်ဆန်းစုကြည်နားမှာဝင်းရံနေတဲ့ပုံကိုယ်တွေဟာအဲ့ဒီတော့ကကျွန်တော်တို့ရွှေရှင်မင်းသားကြီးဦးထွန်းဝေတို့เนาะနောက်တခါရှေ့နေအန်ဒီကြီးတို့ရွှေရှင်မင်းသမီးကြီးတွေတို့စသဖြင့်တကယ်ထင်ကြရပုံကိုယ်တွေဒေါ်ဆန်းစုကြည်နားလေးမှာဝင်းရံနေတာရှိပါတယ်ဒါကိုဘုံမှုချုပ်ဟောင်းအောင်ကြီးတို့ဖက်ဒရယ်သားအုပ်စုက community ဒေါ်ဆန်းစုကြည်နားမှာ community ရှိနေလို့ community ဖယ်ပေးရမယ်အဲစသဖြင့်ပေါ့သူတို့ခေါင်းဆောင်ပိုင်းကြားမှာသဘောထားကွဲလဲမှုတွေရှိခဲ့တယ်လို့ကျွန်တော်တို့တမိုင်းကြားသိရပါတယ်ဒီချိန်မှာကျွန်တော်ကအဲ့ဒီ1988မတိုင်ခင်ရဲ့လက်ရှိ2023ကြားထဲမှာတရုတ် community party ရဲ့နှစ်ရှည်လာများသူတို့ရဲ့စနစ်တကျရေးဆွဲထားတဲ့230 250 program တွေဒီ strategy တွေအရမြန်မာပြည်အရေးအရာကို1988 89မှာကလေးကလိုအပ်တယ်လို့လူတူပို့လျှောက်ဝင်းကစားတဲ့ကစားကွက်တွေရှိခဲ့တယ်လို့ကျွန်တော်ကဖြစ်ဆွတ်ပြီးတွေးမိပါတယ်ရရှိမင်းသားကြီးဦးထွန်းဝေဆိုလဲဒါတရုတ်လူမျိုးတစ်ပိုင်းဖြစ်တယ်တရုတ်ဘာသာစကားကျွမ်းကျင်တာပြောဆိုနိုင်တဲ့အဲရရှိမင်းသားကြီးဖြစ်တယ်ကွန်မြူနတီနဲ့ဆက်ဆက်တယ်ဆိုတော့အကြောင်းအရာလေးတွေသတင်းတွေလည်းကြားရတယ်ဒီလိုပင်ဖြစ်စီပေါ့နော်ဘုမှုချုပ်ဟောင်းအောင်ကြီးကအဲ့ဒီအချိန်မှာဒေါ်ဆန်းစုကြည်ကိုတို့နဲ့ဘုမှုချုပ်ကြီးဟောင်းဦးတင်ဦးတို့အပါအစုဖွဲ့နဲ့အောင်စုတင်ဆိုပြီးသူတို့ဖွဲ့စည်းထားရကနေအခြေတင်မပြေမလည်ဖြစ်ပြီးတော့ဘုမှုချုပ်ဟောင်းအောင်ကြီးကို NLD ပါတီကနေပြီးထုတ်ပလိုက်တယ်ကျွန်တော်တို့ကြားသိရသလောက်ပေါ့နော်အဲ့တော့အဲ့ဒီကာလာလေးကိုကျွန်တော်တို့ကဆက်ဆက်ပြီးတော့တွေးကြည့်ကြဖို့ပါဒါကအခုတော့စိုင်းဆရာကြီးဦးကြည်ဝင်းစိန်ဘုမှုကြီးဟောင်းကြည်ဝင်းစိန်ရေးတဲ့စာအုပ်နဲ့နောက်မှပေါ်ထွက်လာတဲ့ပေါ်ထုတ်ချက်တွေရနော်ဘာလို့ကျွန်တော်ကအခုပြောချင်လဲဆိုတော့အဲ့ဒီဘုံမှုချုပ်ဟောင်းအောင်ကြီးကိုမဖြုတ်ထုတ်ခင်ဖြုတ် NLD ပါတီကနေပြီးတော့မဖယ်ရှားခင်အောင်စုတင်ဆိုပြီးတော့စီစီလုံးလုံးနဲ့ရှိနေတဲ့အခိုက်အတန့်တုံးကတဲ့နော်နော်ဘာပြောသလဲဆိုတော့ဥနေဝင်းကအာနာရှင်ဥနေဝင်းကဘုံချုပ်မှုကြီးစောမောင်ကိုလက်ရှိ NLD အာနာနိုင်ရပါရင်အောင်စုတင်ဘုံမှုချုပ်ဟောင်းအောင်ကြီးရဲ့ဘုံမှုကြီးဘုရားဘုံချုပ်ကြီးဥတင်ဦးရဲ့ဒေါ်ဆန်းစုကြည်ရဲ့ပါဝင်တဲ့ NLD ကိုအာဏာလွှဲပေးလိုက်တယ်။ဦးနေဝင်ကသဘောတူခွင့်ပြုပြီးဖြစ်တယ်။အဲဒီချိန်မှာဒီချိန်မှာကျွန်တော်အဲ့ဒီကာလာလေးကိုအခုပြန်စဉ်းစားရအောင်နော်။ဦးခင်ညွန့်ကထောက်လိုင်းရေးဘုခင်ညွန့်ကသူ့ရဲ့အမတန်ကောက်ကျစ်ဆင်းလဲထက်မြက်တဲ့ဉာဏ်စွမ်းနေနဲ့စိတ်တဆစ်စင်ရေးစိုက်ဝါးနည်းတွေကိုဘိုကျူကြီးဘိုမှုကျောင်းအောင်ကြီးကိုတော်လကောင်း NLD ပါတီဝင်တွေကတချို့ကိုတော်လကောင်းပြည်သူလူထုကိုတော်တော်3 dimension နဲ့သူဖြတ်လွတ်ပြီးတော့စနစ်တကျသွေးခွဲခြင်းကိုစတင်ဆောင်ရွက်ခဲ့တယ်လို့ကျွန်တော်သုံးသပ်တွေ့ရှိရတယ်။အဲ့တော့ဘုံချုံအောင်ကြီးကလည်းစောစောစကားတခွန်းဒါတော့စစ်သားကတော့စစ်သားသဘောတဘာဝရတော့ပြောပါမယ်စစ်တပ်ကိုရောင်းတော့မပြင်းပါနဲ့ဟုတ်တယ်ဟုတ်တယ်ဒါကြောင့်ကျွန်တော်ပြောချင်တဲ့စစ်တပ်ဆိုတာကပြည်သူကိုအသက်ပေးကာကွယ်ဆောက်ရှောက်တဲ့စစ်တပ်ကိုသူယဉ်ညွန်ပြောခဲ့တယ်လို့ကျွန်တော်ကတော့ဆိုလိုတာပေါ့နော်ဒါပေမဲ့ပြည်သူကလုံးဝလက်မခံတော့အခုလည်းကျွန်တော်တို့တချို့သောသူတွေကစစ်တပ်ကောင်စစ်တပ်ကောင်ရှိရမယ်ဆိုတော့ကျွန်တော်ရဲ့ရည်ရည်ချက်ကိုတချို့ကဝေဖန်တယ်စစ်တပ်ကောင်ရှိဖို့ပဲကျွန်တော်ပြောတာပါပြည်သူကောက်ပဲဖို့လက်ရှိအကြမ်းဖက်ဖက်စစ်တပ်ရှိဖို့ဆိုတဲ့ရည်ရည်ချက်ကျွန်တော်ပြောတာမဟုတ်ဘူးနော်ဖြစ်ဆက်ပြောတာပါအဲ့တော့ဦးခင်ညွန်ကအဲ့ဒီဘုကျုပ်ခင်ညွန်ကအဲ့ဒီကာလကလေးကဘုံချုပ်ဟောင်းအောင်ကြီးကိုလည်းတစ်ဖက်ကနေတတ်ရှုပ်တွေးခွဲမယ် NLD ထဲမှာရှိနေတဲ့လူတွေကိုလည်းသူရဲ့စစ်တော်လိုင်းရန်ရယောက်ကိုအသုံးပြုကောင်းကောင်းထောက်လန်းကရရှိမင်းသားကြီးဦးထွန်းဝင်းဒီတော်ကောင်ဒီ
ရှင်းနေကြီးအန်တီကြီးတယောက်ကိုတော့လည်းကွန်မြူနီရဲ့လို့ဆွဆွဲပြီးတော့ဝန်ကြောင်အောင်ကြီးကကွန်မြူနီကိုမုန်းတီးတဲ့သူဖြစ်တယ်။သူကဘာလို့ဆိုတော့သူကပြည်သူအရေးတော်ပုံပါတီကနေပြီးတော့တက်ဆင်းလာတဲ့စစ်ဘုဟောတယောက်ဖြစ်တယ်။အဲကျွန်တော်တို့ကအဲ့ဒီ1939 1940ထိကိုကျွန်တော်ပြန်ဆင်းရမှာနော်။1988 89မှာဖြစ်တဲ့ဆိုပေမဲ့1939 1940မှာစပြီးအမျိုးတွေပေါ်လာတဲ့ပြည်သူအရေးတော်ပုံပါတီနောက်တော့ဆိုရှယ်လစ်ပါတီဆိုရှယ်လစ်ပါတီလက်ထက်မှာကွန်မြူနီနဲ့ဆက်ဆိုင်တဲ့စစ်ပွဲတွေတောက်လျှောက်ဖြစ်ခဲ့တယ်။နော်ကွန်မြူနီတန်နေကျူးကျော်လာတဲ့တပ်ပွဲကိုဆိုရှယ်လစ်ပါတီတွေကတောက်လျှောက်ဆင်းတော့ကွန်မြူနီမုန်းတီးရှိကွန်မြူနီမုန်းတီးရဲ့နေတက်ဆင်းလာတဲ့ဗိုလ်မှူးချုပ်ဟောင်းအောင်ကြီးကိုဘိုခင်ညွန့်ကဦးထွန်းဝေတို့နဲ့ရှင်းနေတို့ရှင်းနေအန်တီကြီးတို့ဒေါန်ဆန်းစုကြီးနားမှာဝင်းရံနေရတဲ့ပတ်သက်ပြီးတော့ပါပလက်လက်ကထူထူထဲထဲတတ်ရှုသွေးခွဲတယ်နော်ဒေါန်ဆန်းစုကြီးနဲ့ဘဘဦးတင်တို့တော့ကြံခဲ့ပြီးတော့ဗိုလ်မှူးချုပ်ဟောင်းအောင်ကြီးကိုအန်အေဒီကထုတ်ပလိုက်ထုတ်လေထုတ်ပလိုက်ကိုဘာဖြစ်သွားလဲဆိုတော့ထုတ်ပြလိုက်တဲ့အချိန်မှာပဲဦးနေဝင်းကပထမတော့သူကအန်အေဒီကိုအာဏာပေးဖို့အနာလွှဲပေးဖို့ဗိုလ်ချုပ်မှုကြီးစောမောင်ကိုပြောခဲ့တယ်။ပြောတဲ့အတွက်ကြောင့်လည်းဦးစောမောင်ကစစ်သားဆိုအချိန်တန်စစ်ပြန်လဲကိုပြန်ရပါမယ်ဆိုပြီးတော့ပြုံးဖြီးနေတဲ့ရီမောတဲ့ဓာတ်ပုံနဲ့သူပြောခဲ့တဲ့သမိုင်းထောက်တာရှိတယ်။နော်။ဒါပေမဲ့အဲ့ဒီအချိန်မှာဥက္ကညုံကခြေပုံးခုတ်နေအလုံးလုံးနေလုံးလုံးနေသူနဲ့မောင်ဦးတန်းရွှေနဲ့ပေါင်းပြီးတော့ဦးစောမောင်ပေါ်ပါဦးနေဝင်းကပေးထားတဲ့ NLD ကိုလွှဲပေးလိုက်ဆိုတဲ့ဟာကိုလုံးဝသူတို့ဟာမြေခွေးကြီးတကောင်ကငချင်းငါးကြီးကိုလွတ်သွားမှဆိုးတဲ့ပုံစံနဲ့နီးပြွာမျိုးမျိုးချပြီးတော့ NLD ကိုကွဲသွားအောင်အောင်စုတင်ကိုကွဲသွားပြီးစုတင်နဲ့ကြံပြီးအောင်ကိုဆွဲပြုတ်ခိုင်းလိုက်တယ်ဆွဲပြုတ်ခိုင်းပြီးတော့ဦးနေဝင်းကိုသူတို့ကတစ်ဖက်လက်နဲ့မိုင်းတိုက်တယ်ဦးနေဝင်းကငိုထင်လာတာပြောတဲ့သူ့ရဲ့ပြောဆိုချက်ကဘုံကျော်အောင်ကြီးတို့ဘုံကျော်အောင်ရှိတို့ဘုံကျော်ကြီးဦးတင်ဦးတို့သာ NLD မှာရှိနေရင်တဲ့ဦးနေဝင်းကပြောတာသူ့ကိုဘယ်သူမှတုံ့ပြန်အရေးကြီးမှာမဟုတ်ဘူးသူယုံကြည်တယ်ပေါ့သူတပည့်ရင်းနေဦးဒီပြည်သူနဲ့နှစ်ပေါင်း20အစိတ်လက်တွဲလုပ်လာခဲ့တဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့တိုင်းပြည်ကလည်းတော်တော်ပြတ်နေတယ်မဆရာပါတီကိုလည်းလုံးဝလိုမရှိတော့ဘူးလေပြည်သူဒီတရားလုံးဝရှေ့လေးလုံးအရေးခင်းကြီးတဆင့်အရေးတော်ပုံကြီးတဆင့်မဆရာပါတီကိုဖြုတ်ချပြီးဆီယနာရှင်ဖြုတ်ချပြီးဒီမိုကရေစီကိုတောင်းဆိုပြီးတိုင်းပြည်တစ်ခုတော့လည်းလုံးဝမလိုတော့ဘူးစစ်တပ်ကိုအဲကြောင့်ဦးနေဝင်ကပြီးပြီသူ့ကိုမလိုတော့ဘူးပြည်သူကသို့တော့လက်ရှိပြည်သူတွေထောက်ခံနေတဲ့ NLD ပါတီမှာဦးအောင်ကြီးရဲ့ဦးအောင်ရွှေရဲ့ဦးတင်မှုရဲ့ဒေါန်ဆန်းစုကြီးရဲ့ရှိသူတပည့်3ယောက်ပါတယ်ကတော့သူကအာနာလွှဲပေးလိုက်ဒီချိန်မှာဥက္ကညုံတို့ဦးတန်းရွှေအိုစုကစင်ကြံကြံအာနာလွှဲပေးမှုအပြည့်စုံခြင်းပြီးတော့ဘာလုပ်လဲ NLD ကိုကွဲအောင်ခွဲလိုက်တယ်ခွဲလိုက်တော့ဦးအောင်ကြီးကိုပါထုတ်လိုက်ဦးအောင်ကြီးလည်းပါထုတ်လိုက်လည်းပါထုတ်လိုက်ပေါ့အဲမှာဘိုလ်ချုပ်ဦးနေဝင်းကဘိုလ်ချုပ်ဦးကြီးစောမောင်ကိုဒေါန်ဆန်းစုကြီးအာနာလွှဲမပေးနဲ့တော့မင်းမဲရောက်ဆက်ကင်ထားမင်းပေးလိုက်တယ်ဒါကျွန်တော်တို့မတိရတဲ့မတိလိုက်ခဲ့တဲ့တမိုင်းလက်ကွက်တစ်ခုပေါ့အဲ့တော့အာနာရှင်ဟောင်းကြီးဥနေဝင်အာနာလွှဲမပေးနဲ့ဆိုတော့စစ်တမ်းလဲရောက်ပြန်ပါမယ်လို့ပြောပြုံးဖြည်းဖြည်းနဲ့ပြောခဲ့ဘူးတဲ့ကာကွယ်ဦးစီးချုပ်ဦးစောမောင်ပဲဘာမှမတတ်နိုင်ဘူးအဲ့ဒီမှာလည်းသူပြောခဲ့တဲ့ဂရုကိုသူပြန်ချိုးဖောက်တဲ့ပုံစံမျိုးနဲ့အယူခွက်နင်းနေတဲ့အချိန်မှာစောစောကစင်ကြံကြံမှုစောင့်နေတဲ့ဘိုခင်ညွန့်နဲ့ဘူသန်းရွှေတို့ကပုံခင်ညွန့်အတွင်းမှုဆိုပြီးတော့ဘိုချုပ်ကြီးစောမောင်ကိုဖြုတ်ထုတ်လိုက်တယ်ဒါကတောက်လျှောက်ဖြစ်လာတဲ့ကိစ္စဘိုဒီဦးအောင်ကြီးပုံမြေဟောင်းအောင်ကြီးကိုအနေဒီကဖြုတ်လိုက်တယ်ဖြုတ်ပြီးမကြဘူးဦးစောမောင်ကိုဘိုခင်ညွန့်နဲ့ဘူတန်းချီတို့ကဖြုတ်လိုက်တယ်ဖြုတ်လဲဖြုတ်လိုက်ပြီးတော့လုံးဝနှစ်ဖွဲ့ဟာနှစ်ချင်းဆိုင်လို့မရတဲ့အဆင်ဖြစ်သွားပြီးတော့မြန်မာနိုင်ငံကြီးချောမွေ့စွာအာဏာလွှဲပြောင်းပြီးတော့ဒီမိုကရေစီစနစ်တည်ရက်ကိုဆက်လက်တိဆောက်သွားနိုင်စွမ်းအခွင့်လန်းကပေါ်ပေါက်ခဲ့ပြီမြဲဂျားထဲမှာတတ်ရှုသွေးခုံမှုကိုထိထိရောက်ရောက်လုံးသွားနိုင်ခဲ့တဲ့ MI ရဲ့မဟာဗျူဟာကြောင့်သမားပြာဒီမိုကရေစီလမ်းစဉ်ပေါ်မှာမရောက်ရှိခဲ့ဘူး။ဒါကျွန်တော်နိုင်ချိန်ပြီးတော့ပြောပြတာဖြစ်တယ်။ပြည်သူတွေစဉ်းစားဖို့လိုတယ်။လက်ရှိကတော်လိုင်းခေါင်းဆောင်တွေကြေကြေပြန့်ပြန့်နဲ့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 လေးလေးနဲ့နဲ့ဆက်ဆက်နိုင်ချိန်ပြီးစဉ်းစားကြဖို့လိုတယ်။ကွဲပြဲမှုကျွန်တော်တို့ချင်းမှာမဖြစ်ဖို့လိုတယ်။စုစည်းမှုခွန်အားတွေကျွန်တော်တို့ကြားထဲမှာတည်ဆောက်နိုင်ဖို့လိုတယ်။အရှိသဖြင့်နော်ဒီစစ်တပ်ကြီးအတန်းဖက်မင်းအောင်လိုင်းဖက်စစ်တပ်ကြီးကိုကျွန်တော်တို့ဒီလမ်းပေါင်းစုံနဲ့စူးစီးချေမုံချိနေတော့ဆောင်ရွက်ပြီးတဲ့နောက်ကြံတော့ဒီဖက်စစ်တပ်ထဲမှာရှိတဲ့တင်းချီတော့အင်အားတွေကိုကျွန်တော်တို့ဘလို့ဆက်ပြီးတော့ထိန်းချုပ်သွားမလဲဘလို့ဆက်ပြီးတော့တို့အေးအေးလူလူနဲ့တိုင်းပြည်မပူမပင်ဖြစ်အောင်ကျွန်တော်တို့ဟန်ဒိုဗာလုပ်သွားမလဲဒီအထီကိုစဉ်းစားပြီးတော့ဆက်ဆက်တွေးကြောဖို့လိုတယ်လူတိုင်းပေါ်တန်တရားထားပြီးတော့သူ့မဟုတ်ဘယ်လိုပြောမလဲဟို
လက်တွဲဆောင်ရွက်လို့မဖြစ်နိုင်ပါဘူးဆိုတဲ့သဘောမျိုးနဲ့ပြစ်ပယ်ထားပြီးတော့သွားခြင်းအဖြစ်တော့ပြီးပြီးဆိုလောလောက်တဲ့ဖြေရှင်းမှုတွေပေါ်ပေါ်လာနိုင်မှာမဟုတ်ဘူးလို့တက်ဆိုင်တော့တိုင်းရင်သာခေါင်းဆောင်များအားလုံးတီးတီးတရှိတော်လိုင်းအုပ်ရှော်မျိုးသားညီညွတ်စွာခေါင်းဆောင်တီးတီးကျွန်တော်လေးနဲ့စွာအချက်ပြုတ်ခြင်းပါလေနိုင်ရှင်စဉ်းစားစရာအချိန်တွေရောက်လို့လာပါပြီအတော်လန်သောညနေခင်းလေးပါအောင်မြင်ခြင်းတွေကကျွန်တော်ရဲ့လက်ကမ်းမှာကျင်းတည်ရှိနေပါတယ်အပြည်သူအားလုံးကျွန်တော်တို့ဆိုရင်လည်းနေ့တစ်ခုကဖြစ်နေတဲ့ကိစ္စတွေကိုအတော်များများကျွန်တော်တို့သိနေပါတယ်ရုပ်စွာဆိုရန်ကုန်မြို့ရဲ့လမ်းဘလောက်ပဲနေမှာမနေ့9နာရီဘယ်နဲ့မိနစ်ကဘလူကားဘယ်နဲ့စီးဟာလူငယ်ဘယ်နှစ်ယောက်ကိုဘလူမျိုးရိုက်နဲ့ဖမ်းသွားတယ်ဆိုတဲ့အထိကျွန်တော်တို့တောက်လျှောက်သိနေပါတယ်အပြည်သူတွေရဲ့အခက်အခဲကိုစမ်းသပ်ပါတယ်ပြည်သူတွေရှေ့ပေးပို့တဲ့ message တွေနဲ့အကြောင်းအကျမ်းမှုတွေရင်ဖွင့်တဲ့ချင်းချင်းပြည်သူအများစုဟာရင်းရင်းစွာနိုးကြားစွာနဲ့နော်နောက်ဆုံးပြည်တော်ပြန်မြို့တော်သိမ်းတော်လန်ရေးစခန်းသိမ်းပွဲကြီးတွေကိုအားနဲ့မနဲ့မျော်လင့်ကြိုးစိုးနေတယ်ဆိုတာလည်းသိပါတယ်ဒီဘက်ကတော်လန်ရေးတပုတ်နေတယ်အရှင်အခုနဲ့ကြိုးစားနေတယ်ဆိုတာလည်းကျွန်တော်တို့သိပါတယ်